ဘရာဇီးကျယ်ပွင့်ဖီနီစီယပ်စ်ကတောင်ကိုရီးယားတင်ကို၄ဂိုးတခုနဲ့အနိုင်ရတဲ့ပွဲဟာကနဝင်ကစားသမားပီလီအတွက်ရည်ညွှန်းတယ်လို့ပြောလိုက်ပါတယ်။ဖီနီစီယပ်စ်ကပီလီကိုကြီးမားတဲ့ပို့ဖက်မှုပေးချင်ပါတယ်။ဒီနိုင်ပွဲကသူ့အတွက်ပါပဲ။ပီလီအနေနဲ့အခုအချိန်အနည်းကနေလွတ်မြောက်ပြီးအလုံးအဆင်ပြေနိုင်မှုကျွန်တော်မျှော်လင့်ပါတယ်။ကျွန်တော်တို့ကသူ့အတွက်ချန်ပီယံဖြစ်အောင်လုပ်မှာပါလို့တောင်ကိုရီးယားနဲ့ပွဲပြီးမှပြောခဲ့တာပါ။ပီလီဟာကျွန်မရဲ့အချိန်အနည်းတွေကြောင့်ဒီကလေးရဲ့တပတ်ကစေယုံကိုပို့ဆောင်ခံခဲ့ရပြီးနောက်ပိုင်းမှာအသက်ဆုံးရှုံးနိုင်တဲ့ပြည်သူဆောင်ရှောက်ရေးနေရာကိုရွှေ့ပြောင်းခဲ့ရတယ်လို့သတင်းတွေမှာဖော်ပြထားတာဖြစ်ပါတယ်။ပီလီနဲ့သူ့မိသားစုကတော့ဒီသတင်းတွေကိုငြင်းဆန်ပယ်ချခဲ့ပါတယ်။ပီလီဟာစေယုံကနေဘရာဇီးအသင်းရဲ့16သင်းအဆင့်ပွဲကိုကြီးနေခဲ့တယ်လို့ Twitter မှာဖော်ပြထားပါတယ်။ဘရာဇီးကစားသမားတွေဟာပီလီနဲ့တသားတည်းရှိကြောင်ပြသတဲ့အနေနဲ့ပွဲပြီးမှာပီလီရဲ့ပုံနဲ့စာသားပါစာတမ်းကိုကင်ဆောင်ခဲ့ကြတာပါ။ပီလီကိုယ်တိုင်ကလည်းဘရာဇီးအသင်း6ချိန်မြောက်ကမ္ဘာဖလက်ချန်ပီယံဆုကင်မြောက်နိုင်တာကိုကြီးစုကျင်တယ်လို့မကြသေးခင်ကပြောကြခဲ့ပါတယ်။တောင်ကိုရီးယားအသင်းကိုနိုင်ရတဲ့ပွဲမှာဘရာဇီးရဲ့အတွက်ဂိုးတွေကိုဗီနီစီယပ်စ်၊နေမာ၊ပါဂွေတာနဲ့ရီချာလီဆန်တို့ကသွင်းယူခဲ့တာပါ။ဒိုင်ယန်ကနေပြန်တက်လာပြီးနောက်တောင်ကိုရီးယားနဲ့ပွဲမှာပေါ်ထွက်ခွင့်ရခဲ့တဲ့နေမာဒီပွဲမှာဂိုးသွင်းယူနိုင်လာကြောင်းဘရာဇီးရဲ့အတွက်သွင်းကို86ဂိုးအထိရှိသွားခဲ့တာဖြစ်ပါတယ်။အဲဒါကြောင့်နေမာဟာဘရာဇီးဂိုးသွင်းအများဆုံးကစားသမားပီလီရဲ့စံချိန်နဲ့တူညီဖို့တကူသာလိုအပ်တော့တာပါ။ပီလီက89ကိုသွင်းပြီးစံချိန်တင်လာခဲ့တာဖြစ်ပါတယ်။ဘရာဇီးအသင်းဟာကွာတာဖိုင်နယ်မှာတော့ပြီးခဲ့တဲ့2018ပြိုင်ပွဲမှာဒုတိယရခဲ့တဲ့ခရိုအေးရှားအသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပါတယ်။